ခုအမိရောက်နေတဲ့နေရာကတော့ပဲစင်ကျုံမဲဖြစ်ပါတယ်ပဲစင်ကျုံကတော့တနင်္သာရီတိုင်းဒေသကြီးတဝဲခရိုင်လောင်းလုံးမြို့နယ်ထဲမှာရှိတာဖြစ်ပါတယ်ဒီပဲစင်ကျုံအပါဝင်ဒီတဝဲခရိုင်ပေါ့နော်ဒီတနင်္သာရီတိုင်းဒေသတဝဲခရိုင်ထဲမှာရှိတဲ့ဒီကမ်းခြေတွေကျွန်းတွေကိုဒီခီးသွွားလုပ်ငန်းကိုအကြောင်းပြုပြီးတော့နေနေရာလုတ်ပိုင်ခွင့်ကိုရှောက်ထားတဲ့ထဲကနေရာတနေရာဖြစ်ပါတယ်တဝဲဒေသလောင်းလုံးမြို့နယ်အတွင်းမှာရှိတဲ့ကမ်းခြေတွေနဲ့ကျွန်းတွေမှာကုမ္ပဏီတချို့ကဟိုတယ်နဲ့အပန်းဖြေစခန်းဆောက်လုပ်ဖို့အတွက်မြေလွတ်မြေလတ်နဲ့မြေရိုင်းဥပဒေအရလုပ်ကန့်ခွင့်လျှောက်ထားတဲ့အပေါ်ဒေသခံတဝဲတိုင်းသားတွေတိုင်းသားပါတီတွေနဲ့အရက်ဘတ်လူမှုအဖွဲ့အစည်းတွေကစိုးရိမ်နေကြပါတယ်စင်ကျုံးကိုအမိပြုပြီးတော့လုတ်ကန်စားတောက်နေကြတဲ့ရေလုတ်သားတွေတငါငါးဖန်းလုပ်ငန်းတွေနောက်ပြီးကန်နီကန်ဝေးဟိုငါးဖန်းတဲ့ဆက်လေတွေတင်မောတွေအတွက်ဒီနေရာကိုခီးသွွားလုပ်ငန်းကိုအကြောင်းပြုပြီးတော့ညီနေရာလုတ်ပိုင်ခွင့်တွေချပေးလိုက်မယ်ဆိုလို့ရှိရင်ဘလောက်ထိဆုံးရှုံးမှုတွေရှိလာနိုင်လဲဘလို့မျိုးခက်ခဲတွေကြုံရမလဲဆက်ပြီးတော့ကြီးကြရအောင်ပါကျွန်တော်တို့ဟာလာဒီကျုံးမှရှိရဆိုတော့ဖိုးပေါပေးမယ်လားတတ်တဲ့ညင်းဒါမှမဟုတ်ကျွန်တော်လာဆိုလားကျွန်တော်တို့ဘလို့ပြောမလဲခုမျိုးခိမနေရဆိုတော့ကျွန်တော်တို့ဆင်းရဲသူဆင်းရဲသားတွေတော်တော်တခတ်ရောမအမကျွန်တော်တို့မှဘယ်လိုပြောမလဲပြင်ကြီးချင်းလဲလို့အမဘာသာရေးလူမှုရေးစာတော့အကူစိုးဦးပြောတယ်လို့ပဲအဲဆိုလားဒီကျောင်းမိခိုးလားဆိုလားသာသမီတွေလည်းပြင်ကြီးချင်းထားလို့ရတဲ့အမဒီကျောင်းမရှိဘဲနေခါခလာပါအလောက်ဆိုတော့ဘယ်လိုပြောလဲကျွန်တော်တို့ရဲ့သားတွေမိတွေတဆက်ဆက်ဆက်ညာအဲဆိုလားပြင်ကြီးချင်းလဲမထနိုင်ပြီအဲဆိုလားကျွန်တော်ဗုဒ္ဓဘာသာရေးလဲသူနည်းသူရဲ့လူရေးတန်ရေးမှစာရေးအဲဆိုလားကျွန်တော်တို့တထောင်လှူနေမှာတထောင်လှူနေရတဲ့အမဒီမမှီခိုးလုံလုံလေးကဒီမမမှီခိုးရဆိုလားတရားဟုတ်ကိုယ်လှူရရှင်းမှလှူရမယ်အမပဲဒေသခံတွေရဲ့ငါးပန်းလုပ်ငန်းနဲ့အသက်မူဝမ်းကြောင်းလုပ်ငန်းတွေအပြင်တဘာဝပတ်ဝန်းကျင်မှာထိခိုက်ပျက်စီးဆုံးရှုံးရမယ့်အနေအထားမျိုးတွေလည်းရှိနေတယ်လို့ဒေသခံတွေကပြောပါတယ်ကျွန်တော်တို့တွေအဲ့ဒီဒေသခံတွေစိုးရိမ်စရာတော့ဟိုမှာဒီကျွန်းတွေမှာတထေးတွေကုမ္ပဏီတွေလာလုပ်မယ်သူတဲတွေဆော့မယ်ဘင်္ဂလိုတွေဆော့မယ်ဆိုရင်ကျွန်တော်တို့တွေမှာတော့တော်တော်လေးကိုဒုက္ခရောက်သွားနေတယ်ခဗျာသူတို့လုပ်ပြီဆိုတာနဲ့ကျွန်တော်တို့ကဝင်နီးလို့မရတော့ဘူးလေကျွန်တော်တို့တွေလေတွေကတော့အပြင်ပြုတ်လဲထွက်လို့မရတော့ဘူးဒီကမ်းပေါ်မှာပဲပြက်ကမ်းပေါ်မှာပဲစားအဲ့ဒီလိုပဲနေထိုင်စားတောက်လာတာပါဒါပေမဲ့ဒီကမ်းအဲ့ဒီလိုဖြစ်သွားလို့ရှိရင်ကျွန်တော်တို့တွေကလူကိုတတ်လိုက်တဲ့လူပဲလို့ကျွန်တော်တို့ကယူဆထားပါတယ်ဒါပေမဲ့ဒီကန်းဘယ်နည်းနဲ့မဆုံးရောင်းလဲရောင်းခိုင်းမချေဘူးတိရော့တူးတပိုင်နဲ့ငွားစားပါလို့ပြောလို့လဲကျွန်တော်တို့လက်မခံနိုင်တော့ဘူးမြေလွတ်မြေလတ်နဲ့မြေရိုင်းဥပဒေဆိုတာကိုလည်းဒေသခံတွေကနားမလည်ကြပါဘူးဒေသတွင်းကအာဏာပိုင်တွေနဲ့တထေးတွေကုမ္ပဏီတွေညှိနှိုင်းပြီးလုပ်ပိုင်ခွင့်တွေချပေးလိုက်မှကိုစိုးရိမ်နေကြတာပါမြေလွတ်မြေလတ်ဆိုတာကတော့ယခင်ကတီးစားခံယူလုတ်ကင်လာခဲ့ပြီးအကြောင်းအမျိုးမျိုးကြောင့်ဆွန့်လွတ်ထားသည့်တီးစားခံယူလုတ်ကင်သူမရှိသောစိုက်ပျိုးရေးသို့မဟုတ်မွေးမြူရေးလုပ်ငန်းလုတ်ကင်ပြည်မြေနှင့်နိုင်ငံတော်ကတီးတက်လျားထားသတ်မှတ်သည့်မြေများကိုဆိုလိုသည်ဆိုပြီးတော့ဖွင့်ဆိုထားပါတယ်မြေရိုင်းဆိုတာကတော့တစ်ပင်ဝါပင်သို့မဟုတ်ထုံရယ်များပေါက်ရောက်ရရှိသည်ဖြစ်စေမရှိသည်ဖြစ်စေပထဝီမြေအနေထားအရမြေမျက်နှာပြင်ညီညာမှုရှိသည်ဖြစ်စေမရှိသည်ဖြစ်စေတကြိမ်တစ်ခါမှစိုက်ပျိုးလုပ်ကင်ခြင်းမရှိသောမြေသစ်ဖြစ်သည့်မြေရိုင်းနှင့်တစ်တော်ရိုင်းမြေများကိုဆိုသည်ရင်းစကားရက်တွင်စိုက်ပျိုးရေးမွေးမြူရေးလုပ်ငန်းဓာတ်သတ္တုထုတ်လုပ်ခြင်းလုပ်ငန်းအစိုးရကဖွင့်ပြထားသောဥပဒေနှင့်ညီညွတ်သည့်အခြားလုပ်ငန်းများလုပ်ကင်ရန်အလို့ငါတရားဝင်ပယ်ဖြတ်ပြီးဖြစ်သည့်ကျိုးဝိုင်းတစ်တော်မြေစကြက်မြေနှင့်အင်းအိုင်များလည်းပါဝင်သည်ဆိုပြီးတော့အတိတ်ပဲဖွင့်ဆိုထားတာပါမြေလူမြေလက်နဲ့မြေရိုင်းဥပဒေပုံမှန်30ကကြီးမှာတော့တီစဲဥပဒေစီမင်းတွေနဲ့အညီတောင်ရလုပ်ပိုင်ခွင့်ပေးအပ်ထားတဲ့မြေတွေဒေသခံတိုင်းရင်းသားတွေရဲ့ရိုးရရင်ကျေးမှုဓလိထုံနှံအစဉ်လာအရသတ်မှတ်ထားတဲ့မြေတွေအများပြည်သူနဲ့တိုင်းရင်းသားများရဲ့ဘာသာရေးလူမှုရေးပညာရေးကျန်းမာရေးနဲ့လမ်းမဆက်သွယ်ရေးတို့အတွက်လက်ရှိအသုံးပြုနေတဲ့မြေတွေကိုတော့မြေလွတ်မြေလက်မြေရိုင်းအနေနဲ့မသတ်မှတ်ဘူးလို့ပါရှိပါတယ်လောင်းလုံးမျိုးနဲ့အတွင်းမှာရှိတဲ့ကမ်းခြေတစ်ခုနဲ့ကျွန်းလေးကျွန်းတို့အနက်ကြောက်တွင်းကျေးရွာအုပ်စုရှိကမ်းခြေနေရာဟာဒဝဲမျိုးနန်းဟောင်းနေရာဖြစ်ပြီးတခြားကျွန်းတွေကလည်းဒေသခံရေလုတ်သားတွေအမိပြုလုတ်ကန်စားတောက်နေတဲ့နေရာဒေသတွေဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ဒီကျွန်းတွေကသူတို့ရဲ့အသက်သူတို့ရဲ့ဘဝသူတို့ရဲ့မိဘတွေလိုမျိုးချစ်ပြီးတော့တန်ဖိုးထားတာလို့ငါးဖန်းလုတ်သားတွေကဆိုပါတယ်ရေဆိုတာကျွန်တော်တို့မှမြေပဲမြေဆိုတာကျွန်တော်တို့မှနေရာမရှိဘူး
ရေမှာနေပြီးရေမှာစားတယ်ရေမှာအိတ်တယ်ကျွန်တော်တို့မှာနေเสียဆိုတာရေပဲရှိတယ်ရေနဲ့ပတ်သက်လာလို့ရှိရင်ဘာတစ်ခုမှကျွန်တော်တို့ကရှုံမပေးဘူးဘယ်လိုချစ်တယ်ဆိုတော့အကိုဖိနဲ့မိနဲ့တူတူထားပြီးတော့ချစ်တာကျွန်တော်တို့ကဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့ငငယ်လေးတည်းလှုပ်ရှားလာတာပက်ဆံကိုမသုံးဘဲနဲ့အိတ်နဲ့ထည့်ထားမှဆိုရင်မိတ်တယ်ရလဲမဟုတ်ဘူးမိတ်တထုံလည်းမဟုတ်ဘူးမားတထုံလည်းမဟုတ်ဘူးအဲ့ဒီထက်ညံ့ညောသွားဖြစ်သွားပြီအဲ့ဒါတော့ခုသူတို့လာပေးမှာပါဗျာဒီဘုံတပေါင်းနဲ့လာပေးမယ်ကျွန်တော်တို့ရောင်းလိုက်တယ်အဲ့ဒီတက်ပေါင်းကတော့သူ့မရှိဘူးတပေါင်းပဲကျွန်တော်တို့ကမြင်ရမှာကျွန်တော်တို့လှုပ်ရှားနေတာမသေးခင်ကတော့တပေါင်းကြော်ရင်ကြော်ရမယ်နဲရင်နဲသွားမယ်အဲ့ဒီလိုယူဆနဲ့ကျွန်တော်တို့ကလွတ်လွတ်ပြီးနေထိုင်စားသုံးနေတာဒါပြင်ရှစ်ခေတ်ကြောက်စီလမ်းလိုမျိုးအထောက်အထားတွေရှိနေသေးတဲ့နန်းတော်ရိုင်လို့ခေါ်ဆိုနေကြတဲ့တောင်ကွယ်နမ်းမြူဟောင်းနေရာကိုလောက်ကန်ခွင့်ပေးလိုက်မယ်ဆိုရင်တော့2015ခုနှစ်တိုင်းသားလူမျိုးများအခွင့်အရေးကာကွယ်စောင့်ရှောက်တဲ့ဥပဒေပါဒဝဲလူမျိုးတွေရဲ့ရှေးဟအမွေအနှစ်တွေကိုထိမ့်သိမ်းကာကွယ်စောင့်ရှောက်ခွင့်အခွင့်အရေးတွေကိုချိုးဖောက်နေတာကိုတွေ့ရတယ်လို့ဒဝဲတိုင်းသားများပါတီကထောက်ပြနေတာပါကျွန်တော်တိုင်းသားဒေသတွေမှာတာရင်ချင်းမှုနေရာတွေပါပြီကုန်းပေါ်ကန်းကြီးတွေမှာမြေလုံးမရှိတော့ဒီဥပဒေနဲ့သူရှောင်းငှရှောက်တဥပဒေရဲ့ဖော်ပြတဲ့ဒီကအချက်တွေမှာရည်ကြည့်တဲ့အချက်တွေကဘယ်နေရာဖြစ်ဖြစ်မြေလုံးသုတ်ပြီးရှောက်တဲ့ဆိုရင်ဒါချောက်ပေးမယ်နေတာရှိတယ်ပိုက်ဆံမှုချောက်ပေးမယ်နေတာရှိတယ်အဲ့တော့တဏကကုန်းပေါ်မှာတည်းမကတော့ကျုံးနေပါပါလာပြီအဲ့ဒါကျွန်တော်တို့တော့ချာရမြေလုံးမဟုတ်ဘူးကျွန်တော်တို့မိကူအထားနေရတဲ့နေရာအဲ့တော့ဒီဥပဒေအနဲ့ချက်ကြောင့်နေရာတိုင်းအကုန်လုံးမှကျွန်တော်တို့လိုက်ကန်းခွဲနေရမလားဒါဥပဒေပဲကျွန်တော်တို့ကအပြတ်ဖွက်တာပါကျွန်တော်ဥပဒေအနဲ့ချက်ကြောင့်ဒီလိုဖျက်တယ်ဒါတော့ဥပဒေမရှိဘူးမရှိသင့်တာဒီဥပဒေမျိုးကိုကျွန်တော်တို့ကလုံးဝကန်းခွဲတယ်ကျွန်တော်တို့ပါတီကဒီဝတိုင်းသားများပါတီအနေနဲ့လုံးဝကန်းခွဲပါတယ်ဘာလို့လဲဆိုကျွန်တော်တို့ကောက်ချာတွေပြဲသွားမယ်ပြီးတော့ခရိုနီအပေးတယ်ဟာအကျွန်တော်တို့ပြောတယ်သူကလုတ်ကိုက်ခွန်းလိုက်အလုတ်ကိုက်ခွန်းလန်းနဲ့ရမယ်။ဖန်တီပေးမယ်ဆိုတာကျွန်တော်တို့ကြုံစားသွင်းတယ်လို့ပဲကျွန်တော်သဘောထားတယ်။ကျွန်တော်ရောလုံငန်းရှင်မှာဖြစ်နိုင်ဘူးလားဗောလေ။လုတ်ခွင့်မရဘူးလားမလားဗောလေ။ဒေတာခန့်နေလုံငန်းရှင်နေရော။အဲ့ဒါဥပဒေပဲကျွန်တော်တို့အယူမဲ့ပဲပါတယ်။ဒီဥပဒေကိုကျွန်တော်နေနဲ့လုံးဝလည်းမခံဘူး။တရှိအနေထားရအခုလျှောက်ထားတဲ့လောင်းလုံးမျိုးနယ်တွေကကမ်းခြေနဲ့ကျွန်းတွေဟာတဦးတယောက်တည်းပိုင်ဆိုင်တာမျိုးမဟုတ်ပဲဘိုးဘွားပြည်ပင်လက်ထက်ကလေးကရွာပိုင်အများပိုင်ဘုံပိုင်ပုံစံမျိုးနဲ့အလုံးကလောက်ကန်စားတောက်နေတဲ့နေရာတွေဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ဒီလိုက်ကြည့်လိုက်ရင်ကျွန်တော်တို့အသေးခံရတော့မလားပေါ့ဒီကျွန်းမမှီလို့မရတော့ကျွန်းခိုလို့မရတော့ဘူးလေအဲသူတို့လည်းမောင်းထုံမှာပဲအခုလက်ရှိတော့အဲ့နားမှာရေလူသားတွေငါဖမ်းလို့မရတော့โอ้ลงกระเณียะตุ้ยอ่ะซูที่จ้วงโอ้อัญญ์อ่ะไปซู้ท่าได้หลูบ่เลยแต่ตูรู้อุษุได้อ่ะนี่ยีลุตะนี่ม้องถุบเด้เปียดีในยามมานี่รู้ละชุบเสียจ้างไม่สิดอกปัญญาบ่เลยไปใส่มูอ่ะบ่มาไม่ยะได้อูไอ้กระเณียะตองไอ้หลูผินได้ซูตะแกเนี่ยไปใส่มูยาวายิงแต่เจอรู้ดิตายีลุตะนี่บ่ไหนลุกไก่ซอดบ่ดอมละบ่อนอกตะเจ็บลูมีคูมละบ่ဒါနောက်တစ်ချက်မူတွင်ရေပြတ်လာတဲ့ချစ်ကြရင်အဲ့ကျွန်းပေါ်မှာပဲတက်ပြီးအဲကျွန်တော်တို့ဓမင်းချက်တဲ့လူချက်ဒါအရေခတ်တဲ့လူခအဲ့ဒါလေးနဲ့ကျွန်းပေါ်မှာမိကိုနေရတာခင်းပြပြီးတော့အဲ့ပေါ်မှာပဲတက်ပါပြီးတော့ခင်းယူကြမှာလည်းရှိပြီးတော့ခယူဂုံးကမအဲ့မှာကျွန်တော်ကင်းမွန်မြားတာတို့ဒါခယူဂုံးကမခေါ်ပြီးအသက်မွေးဝမ်းကြောင်းလုံနေတဲ့လူတွေလည်းရှိပါတယ်အဲ့လူတွေရဲ့ဘွားဘွားဘလို့ရှင်းတဲ့နော်မလဲဗလေအခုလျှောက်ထားတဲ့နေရာတွေကိုဥပဒေနဲ့ညီတယ်ဆိုရင်တော့အစိုးရအနေနဲ့ကုမ္ပဏီတွေကိုလုံပိုင်ခွင့်ချပေးမယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်နေတယ်လို့အရက်ဘတ်အဖွဲ့အစည်းတွေကပြောပါတယ်ဒေသခံရေလုတ်သားတွေမိခိုလုတ်ကန်စားတောက်တဲ့နေရာတွေမှာဟိုတယ်နဲ့အပန်းဖြေစခန်းဆောက်လုပ်ဖို့လျှောက်ထားလာမှုကိုဒေသခံတွေရဲ့သဘောဆန္ဒမပါဘဲလုတ်ကန်ခွင့်မပြုဖို့ဒေသခံတွေရဲ့ဆန္ဒနဲ့အညီသာလုတ်ကန်ခွင့်ကိုဆုံးဖြတ်ဖို့တဝဲတိုင်းသားများပါတီကပြည်ထောင်စုအစိုးရနဲ့တနင်္သာရီတိုင်းဒေသကြီးအစိုးရကိုတိုက်တွန်းထားတယ်လို့ပြောပါတယ်
အခုလို့ရှောက်ထားတဲ့နေရာတွေနဲ့ပတ်သက်ပြီးသက်ဆိုင်ရာဝန်ကြီးဌာနတွေကကွင်းစင်းလေ့လာတာမျိုးဒေသခံတွေနဲ့လာရောက်တွေ့ဆုံတာမျိုးတွေလည်းမရှိဘူးလို့ဒဝေဒေသအတွင်းကအရက်ပတ်လူမှုအဖွဲ့အစည်းတွေကထောက်ပြနေကြပါတယ်။အော်တိုက်ဖြတ်တာတော့အဲ့လိုမျိုးဟို negative view နဲ့သွားကြည့်နေတာမဟုတ်ဘူးပေါ့နော်။ပြီးတော့ဒေသမှာအခုဒီစီမံကိန်းလုပ်တော့မယ်ဆိုလို့ရှိရင်အခုဒီကျောင်းတကျောင်းကုမ္ပဏီတစ်ခုကိုပေးတော့မယ်ပဲထားပါတော့ဒီဒေတာမှာအာနော်ပေးပိုင်ခွဲရှိတဲ့လူတွေအာနာပိုင်တွေကိုယ်တိုင်ကဆင်းပြီးတော့ဒီလူတွေဘယ်လောက်ထိနင့်နာပါမလဲပေါ့ဒီလူတွေမှာဘာအခက်အခဲရှိလဲပေါ့ဒီလူတွေကဟိုဘယ်လိုမျိုးဟိုလောက်ကင်စားပေါင်းနေရလဲပေါ့ဟိုဘယ်လိုမျိုးမေယာကိစ္စနဲ့ဆိုလဲဘယ်လိုမျိုးစားထုတ်ပေးနိုင်လဲပေါ့တခုခုပေါ့အာအဲ့လိုမျိုးကွင်းဆင်းပြီးတော့ဟိုဒေသမှာရှိတဲ့ပြည်သူတွေရဲ့အဆန်ကိုဆင်းနားထောက်ဖို့လိုတယ်အခုချိန်ထိတော့အဲ့လိုမျိုးဆင်းနားထောက်တာမတွေ့ရဘူးပေါ့2018ခုနှစ်စက်တဘာလ17ရက်နေ့ကပြဋ္ဌာန်းလိုက်တဲ့မြေလွတ်မြေလတ်နဲ့မြေရိုင်းစီမံခန့်ခွဲရေးဥပဒေကိုပြင်ဆင်တဲ့ဥပဒေမှာပါတဲ့အချက်တွေဟာတိုင်းနာတွေရဲ့ဒလိထုံးစံအရစီမံပိုင်ခွင့်တွေကိုအတိမတ်မပြုဘဲတစ်ဖက်သက်ရေးဆွဲထားတဲ့ဥပဒေဖြစ်တဲ့အပြင်လေယာဉ်မြေလုံခြုံသူတွေကိုကျူးကျော်နေထိုင်သူစိုက်ပျိုးသူတွေအဖြစ်သတ်မှတ်တဲ့ဥပဒေဖြစ်နေတယ်လို့အရက်ပတ်လူမှုအဖွဲ့အစည်းတွေကထောက်ပြနေကြပါတယ်ဒီဥပဒေဟာတိုင်းသားတွေရဲ့အခွင့်အရေးတွေကိုဆုံးရှုံးစေတဲ့အပြင်လုပ်ငန်းရှင်ကြီးတွေနဲ့လောက်ွက်ကြီးသမားတွေကိုသာဦးစားပေးလှုပ်ထားပေးသလိုမျိုးဖြစ်နေတယ်လို့လည်းပြောကြပါတယ်။ဒါဖက်ဒရယ်သွားမယ်ဆိုရင်ပေါ့လေဘလို့မလဲတော်တော်မှာဖြစ်ဘူး။ဘတ်တော့အပ်နေသွားမှာဖြစ်မှာလား။ဒါဒီဆိုရလောက်တဲ့ဟာတွေအကောင်လုံးကဘဟုဟာနေပြီးတော့စီမံလေချက်ထားတယ်။ပြီးရင်ကျွန်တော်တို့ပြည်သူတွေထောင်ချမဲ့ဥပဒေပါအော်နန်ဘောတွေဆန်တာပြဖို့တိုက်တွန်းလဲဆိုရဲဒီကောင်ထောင်ပဲဒါအဲ့ထဲမှာပါတယ်ဥပဒေတွေမှာအများကြီးပါတယ်ကျွန်တော်တို့ကစီရွေးနေစီရွေးလေကောင်းအောင်အထောင်ပဲဒါတွေပြည်သူတွေထောင်ချဖို့အတွက်ထောင်ချများလားလို့ဒီဥပဒေကျွန်တော်မေးလိုက်ခြင်းနေမြန်မာနိုင်ငံဟာမြေယာနဲ့ပတ်သက်ပြီးပြဿနာတွေပဏိပကတွေအများကြီးရှိနေတဲ့နိုင်ငံဖြစ်တဲ့အပြင်တိုင်းဒေသကြီးတွေနဲ့ပြည်နယ်တွေမှာလုပ်ငန်းရှင်တွေကုမ္ပဏီတွေကတိမ်းတောင်းချီတဲ့မြေဧကပေါင်းများစွာကိုရယူထားကြပြီးတော့စီမံကိန်းမလုပ်တာတွေရှိနေတဲ့အတွက်ဒါတွေကိုလည်းအစိုးရသက်ဆိုင်ရာဝန်ကြီးဌာနတွေအနေနဲ့စီစစ်အရေးယူပေးဖို့လိုအပ်တယ်လို့လည်းလူမှုအဖွဲ့အစည်းတွေကထောက်ပြနေကြတာဖြစ်ပါတယ်။ဒီလိုပြဿနာတွေမဖြေရှင်းနိုင်သေးခင်မှာကုမ္ပဏီတွေကိုထပ်မံပြီးတော့လုပ်ကိုင်ခွင့်တွေချပေးတာမျိုးတွေလုံးဝမလုပ်သင့်ဘူးလို့ထောက်ပြနေကြပါတယ်။တိုင်းသားပြည်သူတွေကတော့အစိုးရကပြင်ဆင်ပြတ်ထန်းလိုက်တဲ့မြေလွတ်မြေလတ်နဲ့မြေရိုင်းစီမံခန့်ခွဲမှုဥပဒေဟာတိုင်းသားပြည်သူတွေကိုမြေယာမဲ့ကျူးကျော်ရာဇဝတ်သားတွေဖြစ်စေမဲ့ဥပဒေဖြစ်တာကြောင့်ဒီဥပဒေကိုအမြဲဆုံးဖျက်သိမ်းပြီးတိုင်းသားပြည်သူတွေပါဝင်ရေးဆွဲနိုင်မဲ့ဖက်ဒရယ်မြေယာဥပဒေသစ်တရက်ရေးဆွဲဖို့တောင်းဆိုနေကြပါတယ်။တိုင်းသားဒေသတွေမှာလက်ရှိအသုံးပြုနေတဲ့ကောင်းမွန်တဲ့ဒလိထုံတဲ့မြေယာစီမံခန့်ခွဲမှုနဲ့အသုံးချမှုတွေကိုရှင်းလင်းအတည်ပြုပြဋ္ဌာန်းပေးတဲ့ဥပဒေတရက်ရေးဆွဲပေးဖို့နဲ့မြေယာအသုံးချမှုဆိုင်ရာဆုံးဖြတ်ချက်တွေမှာဗဟုချုပ်ကင်မှုကင်းတဲ့ဒေသခံတိုင်းသားပြည်သူတွေရဲ့ဆုံးဖြတ်ချက်တွေကိုအတိမတ်ပြုတဲ့ဥပဒေရေးဆွဲပေးဖို့တောင်းဆိုနေကြတာဖြစ်ပါရဲ့ရှင်